ကျွန်တော်တို့ရဲ့ဘေးစ်ကနေကြိုးစားပါတယ်ဒီနေ့ကျွန်တော်ဟာဘောနော်စူပါဆန်ဒေးဆိုတော့ကျွန်တော်တကယ်ချင်းနေတရားလုပ်ဖို့ချိန်လာတယ်မျိုးလေးလျှောက်သွားမယ်ပေါ့ဆိုတော့ဒီနေ့မှာကျွန်တော်ကလျှောက်သွားနေနေပေါ့နော်ကျွန်တော်တကယ်ချင်းနေကိုဒီတောင်းထောင်းထဲမှာဒီပေါ့နော် Huawei ရဲ့ Nova 9 SE ရဲ့1.5 MB စကင်မရာလေးကိုတစ်ခါလေးဆက်ရိုက်ပြီးတောင်းမယ်ပေါ့ Let's go You're better than this. Keep breaking the sweat. You're giving it all, but no one really sees. အခုကျွန်တော်ဒေါင်းတောင်းကိုရောက်နေပြီ။ကျွန်တော်တကယ်ချင်းစောင့်နေတယ်။ကျွန်တော်တကယ်ချင်းမှာလာနေပြီ။မလာနေဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဘာနဲ့အစီလေးနဲ့ဒီဒေါင်းတောင်းက ဘာနော်ကန်နာလန်တို့ဘာလို့ပဲကိုသွားပြီးတော့ဆက်မရမှာဖြစ်ပါတယ်အဲ့တော့အဲ့ကြည့်ပေးပါဒါကိမ်းဆောင်မူဗင်အလောင်းဒီဟေးဟေးဂျာလုကင်ဝါချ်ဂါတ်ကွတ်ကင်ယမ်းလာတော့လာလို့ချက်လေးနည်းလေးကားလိုက်အဲ့အမြင်ရတယ်ပြန်ဆိုအိုကေဒါကိမ်းဆောင်မူဗင်အလောင်းဒီဟေးဟေးဂျာလုကင်ဝါချ်ဂါတ်ကွတ်ကင်ယမ်းလာတော့လာလို့ချက်လေးနည်းလေးကားလိုက်အဲ့အမြင်ရတယ်ပြန်ဆိုအိုကေဒါကိမ်းဆော
ကမ္ဘာစုံနေနေရော Huawei Nova 9 ရဲ့စီမှာပါတယ်။ Depth Sensor နဲ့ကျွန်တော်တို့ဆိုင်ရဲ့ကြီးမှာဖြစ်ပါတယ်။ဆိုတော့ Depth Sensor ဆိုတဲ့အတိုင်းကျွန်တော် Portrait ပုံလေးတွေရအောင်ပါဘောနော်။ဆိုတော့လောလောဆယ်ကျွန်တော်ရေးကြည့်ရတဲ့ Portrait ပုံ result လေးတွေအရာတော့ပုံလေးတွေကအလင်းရောင်ကောင်းတဲ့နေရာလေးတွေမို့လို့လားမသိဘူး။တော်တော်လေးကိုကြည့်လို့ကောင်းတယ်။ကြည်ရင်ပြသမှုရှိရအောင်ကျွန်တော်တို့တွေ့ရအောင်ဖြစ်ပါတယ်။ Okay, yeah man.Nova 9 SE 8 megapixel wide angle camera ကိုကျွန်တော်ဆမ်းပြီးရေးကြည့်တဲ့အခါမှာဆိုလို့ရှိရင်လေ distortion ရှိတာမျိုးလုံးဝမတွေ့ရတဲ့အတွက်ကြောင့်ပုံလေးတွေကိုကြည့်ရတဲ့အခါမှာတာမန်ကင်မရာနဲ့ရိုက်ထားတဲ့လိုမျိုးပဲကျွန်တော်တို့ wide lens နဲ့ရိုက်ထားတာမျိုးလုံးဝမတိတာဘူးအဲ့ချက်ကကျွန်တော်သဘောကျတဲ့ချက်နောက်ပြီးတော့ဒီပုံရဲ့ dynamic range တွေပါတွေကလည်းကျွန်တော်ကြည့်ရတဲ့လို့ဆိုလို့ရှိရင်တော့တော်တော်လေးကောင်းတယ်လို့ကျွန်တော်ပြောလို့ရပါတယ်အခုတော့နောက်တစ်နေရာသွားမှာဖြစ်ပါတယ်ဆိုတော့လောစဉ်မိနစ်30တောင်းရေးပြီးတဲ့အချိန်မှာဒီကောင်ရဲ့အားကကျွန်တော်တို့80လောက်ကရိုက်တဲ့အချိန်မှာ55လောက်ပဲရော့သေးရဲ့ဆိုတော့မိနစ်30 5% ရော့ရဲဆိုတော့မစိုးဘူးလို့ပြောလို့ရတယ်ဆိုတော့နောက်တစ်နေရာကျွန်တော်သွားပါ Okay ဆိုတော့ကျွန်တော်လောလောဆယ် British Council ဘေးကိုတော့ရောက်လာပြီအဲ့တော့သူ့ကိုပို့ပြီးတော့ဓာတ်ပုံလက်လာလေးပို့ပြီးရိုက်လို့ရမှာထင်တယ်ခုနကနေရာထက်ပို့ပြီးရှာမှာထင်ပါတယ်နေလဲရိုက်တယ်ပေါ့နော်အဲ့တော့ထပ်ပြီးဆိုင်ရကြည့်ကြအောင်ဒီလိုမျိုးနေပူချိန်မှာတော့ပေါ့နော်ဒီဖုန်းရဲ့ဒီကင်မရာကတော်တော်ကြီးကိုတိတိတသားကြီးကိုမတက်တာကိုတွေ့ရတယ်ဆိုတော့တာမန်ဖုန်းနေဆိုလို့ရှိရင်ဒါလောက်အပူချိန်နဲ့ဓာတ်ပုံရိုက်ပြီးဆိုလို့ရှိရင်တေချာမော့ဟိတက်တယ်ဒါပေမဲ့ဒီကောင်ရဲ့ဒီပေါ့နော်ကင်မရာကတော်တော်လေးဟိရော့တာကျွန်တော်တွေ့ရအခုစမ်းကြည့်တာတော့မှတိတ်မပူဘူးပေါ့နော်အဲ့တော့အဲ့ဒီချက်ကတော့တော်လေးမိုက်ပါတယ် Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ Nova 9 SE ရဲ့ Portrait Camera တွေပါရင်ပေါ့နော် Wide တောင်မှသူ့ကိုတစ်ပုံတစ်ပုံတော့ဆိုင်းရိုက်လိုက်တယ်ဒါပေမဲ့ကျွန်တော်အခုသူ့ကိုမလိုအပ်တော့ပါဘူးအဲ့တော့နင်ဒိုးလို့ရပါပြီဒိုးလိုက်ပါတော့ဆိုတော့သူဒိုးလို့ရပြီဆိုတော့ကျွန်တော်တို့ဒီမှာရှိနေတဲ့ LAN တွေဒိုးတိုက်တွေကိုသူ့ရဲ့ Wide Angle တွေသူ့ရဲ့ဒီ 108 Megapixel တွေထပ်ပြီးတော့ဆမ်းမှာဖြစ်ပါတယ်ဆိုတော့လူတွေပြီးွားပြီဆိုတော့တိုက်တွေရတာမှားပါဘူးနော်အဲ့တော့သွားလိုက်ပါမယ်အဲဆိုဘယ်နှမှာရှိတယ်တမန်တမန်ရိုက်မယ်နော်ရဲလိုက်မယ်နော်ဆိုတော့ကျွန်တော်ဒီနေ့ရဲလိုက်ပါမယ်ဒါလို့ဆိုလို့ရှိရင်တော့ဒီလိုရိုက်မယ်ဆိုလို့ရှိရင်တော့လာမှာပါဒီရိုက်မယ်3 2 1 3 2 1ဆိုတော့ဒီကောင်ရဲ့ white ပုံလေးတွေကတော်တော်လေးသဘောကျဖို့ကောင်းနေတယ်ကောင်ပါတယ်နောက်တဲ့ white တစ်မျိုးရိုက်မယ်ပေါ့ဒါကတော့ကျွန်တော်တို့မြေ ground နဲ့နောက်ကန် background နဲ့တွဲပြီးရိုက်တာပေါ့နော်လောလောဆယ်ဒီတိုက်ကိုဒီအပေါ်ပိုင်းပဲကျွန်တော်တို့ထောင်ရိုက်ပါမယ်အပေါ်ပိုင်းပဲထောင်ရိုက်မယ်ဆိုတော့ကဒီလိုလေးပေါ့နော်ဆိုတော့ဒီလိုလေးရိုက်မှာဖြစ်ပါတယ်ဒါလေးကိုကျွန်တော်တို့ exposure နဲ့တင်လိုက်မယ် white ဒီလိုရိုက်ပါမယ်အဲ့ဒါပေါ်ရိုက်မယ် okay ဆိုတော့နောက်ပြီး fader လေးနဲ့ကျွန်တော် old school ပုံစံလေး old school ပုံစံလေးရိုက်ကြည့်မယ်ဗျ okay ဆိုတော့တော်တော်လေးလှသွားပြီဒါလေးကဒီ Nova 9 SE ရဲ့ wide angle ပုံလေးကတော့ကျွန်တော်အတွက်တဏိတာရိုက်သမျှထဲမှာအခြေဆုံးပုံလေးတွေတော့ပြောလို့ရတယ်။ဘာလို့လဲဆိုတော့ကြည့်ရတော့တော်တော်လေးကိုဘောနော 8 megapixel wide angle camera လို့မထင်ရတော့အောင်မိုက်ကြပြ။
Huawei Nova 9 SE ရဲ့ကင်မရာတွေထဲမှာအဓိကအားသာတဲ့အချက်လို့ပြောလို့ရတာတော့သူ့ရဲ့ main camera ပါ။ဒီကောင်ရဲ့ main camera မှာကျွန်တော် 108 megapixel တော့သုံးမိထားတဲ့အတွက်ကြောင့်တော်တော်လေးကိုမိုက်တယ်။အထူးသဖြင့် detail တွေတော်တော်လေးကျန်အောင်ကျွန်တော်တွေ့ရမှာဖြစ်ပါတယ်။ဆိုတော့အခုပုံလေးကိုကျွန်တော်ပြပေးထားတဲ့မြေသူကတော့ 108 megapixel ဆိုတဲ့အတိုင်း print ထုတ်တာတွေ zoom ဆွဲတာတွေ detail ကျန်တာမျိုးတွေမှာကျွန်တော်တော်တော်လေးကောင်းတယ်လို့ကျွန်တော်ခံစားရတယ်။နောက်ပြီး Nova 9 SE ရဲ့ image processing ကလည်းဒီနေရာမှာတော်တော်လေးအထောက်အကူပြုတယ်ကျွန်တော်ထင်ပါတယ်။ဒါဆိုရင်ကျွန်တော်နောက်တစ်ခုသူ့ရဲ့ကင်မရာထဲမှာနောက်တစ်မျိုးရှိသေးတယ်အဲ့ဒါ macro ဆိုတော့ macro ကိုကျွန်တော်တို့ဂဲလုံးလေးတွေရှာပြီးတော့ရိုက်ကြည့်မယ်ပေါ့နော်ဒီမှာရှိရဲကျွန်တော် macro မျိုးလေးဝင်ပြီးတော့အောက်မှာရှိရဲကျက်စလစ်ခင်းလေးတွေကိုပဲကျွန်တော်တို့ရက်လိုက်တော့မှာပေါ့နော်ကောင်းရဲ့မိုက်ခရိုမူပါဗျာတော်တော်လေးပေါ့နော် close up လုပ်ပြီးရောရိုက်လို့ရတယ်လို့ပြောလို့ရတယ်ဒီမှာကျွန်တော်အခုပုံလေးဆိုင်းရဲကြီးရတဲ့လောက်ကတော့စိုးဗျာတော်တော်လေးမိုက်ပါတယ်အဲ့တော့ကျွန်တော်တို့လောလောဆယ်မှာမိုက်ခရိုမူတွေပါဆန်ပူပါတယ်ဆိုတော့ဒီကောင်းရဲ့ဗီဒီယိုလေးကိုကျွန်တော်တစ်ချက်ဆန်းကြည့်ပါမယ် okay လောလောဆယ်ကျွန်တော်တို့ဒါကောင်းရဲ့ဗီဒီယိုမူပေါ့နော် selfie camera ရဲ့ဗီဒီယိုလေးကိုကျွန်တော်တို့ဝင်လိုက်မယ်ဝင်ပြီးတော့ဒီမှာနှစ်မျိုးရှိရဲ1ရဲ့ white ရဲ့ပေါ့နော်ဆိုတော့ဒါကတော့ဒီကောင်းရဲ့ selfie camera ရဲ့ video recording ဖြစ်ပါတယ်ဆိုတော့ဒီကောင်းရဲ့ video record ကတော့ဆိုးလို့ပြောလို့ရတယ်။လို့ပြောရမယ်။ color တွေကဆိုးတယ်ပေါ့နော်။အဲလူရုံမှန်တိတာသေးပေါ့။တခါလေးသူက video ရိုက်နေရင်လည်း shutter ပါတခါလေးပေါ့နော်။တစ်ပုံမှရိုက်လို့ရတယ်ပေါ့ဒါကတော့ကောင်းရဲ့ jewel view ပါဆိုတော့ jewel view ကတော့အခုမြင်ရတဲ့အတိုင်းပဲကျွန်တော်ဒါလေးကိုကြိုက်တဲ့နေရာရွှေ့လို့ရတယ်ဟုတ်โอเคကင်မရာလှည့်လိုက်မယ်ဆိုလို့ရှိရင်လည်းကျွန်တော်ကကြီးွားတယ်ကွာကြီးွားပြီးတော့နောက်ကလူကပြန်သေးွားတယ်ပေါ့နော်အဲ့တော့ဒီလိုမျိုးကျွန်တော်လိုမျိုး vlogger တွေနောက်ပြီးတော့တခြားအဲ့လိုမျိုးပေါ့နော် vlogging ကိုဒီနေ့စဉ်မှာ vlogging တွေလုပ်ရှင်နေတဲ့တွေတက်ဆိုလို့ရှိရင်တော့ဒီ move ပါပေါ့နော်ဒီ jewel view move ကတော်တော်လေးမိုက်ပါတယ်အဲ့တော့ဒီ jewel view ကလည်း Nova 9 SE မှာပါတယ်ဆိုတော့အဲ့ဒီခုလေးကျွန်တော်သဘောကျတယ်ဆိုတော့လောလောဆယ်ကတော့ကျွန်တော်တို့ဒီကောင်းရဲ့ video တွေရောရိုးရိုးပေါ့နော်ဒီ camera mood တွေရောအကုန်လုံးအစုံစမ်းကြည့်ပြီးပါ යි ဆိုတော့အကုန်စမ်းကြည့်ပြီးပါတဲ့အချိန်မှာကျွန်တော်ဘာကိုခံစားမိလဲဆိုတော့ဒီဖုန်းရဲ့ကျွန်တော်ခုနပြောရတဲ့အတိုင်းဒီဖုန်းရဲ့အားသာချက်ကတခြားဖုန်း camera တွေလည်းမဟုတ်ဘူးပြတခြားဖုန်း camera တွေကဘယ်လိုပြောမလဲ heat issue လေးရှိရပေါ့နော်အပုံတပုံရိုက်လိုက်ပြီးဆိုတော့လည်းကျွန်တော်တို့ heat ကတော်တော်တက်သွားတယ်သူတို့မြင်တယ်လို့နေအပူချိန်နေမှာဆိုလို့ရှိရင်ပူပြီးတော့တော့မှစိုးတည်ပေါ့နော်အဲ့တော့ကိုကပေါ့နော်ဖုန်းကိုအဲဓာတ်ပုံရလို့ရှိရင်မပူဘူးဆိုလို့မပူချင်ဘူးဆိုလို့ရှိရင်တော့ဒီ Nova 9 SE ကအဲ့အတွက်ရွေးချယ်တင်ပါတယ်နောက်ပြီးတော့ဒီကောင်းရဲ့ 1K ပုံတွေကအဆောက်အဦတွေရဲ့မှာဆိုရှင်ပူလို့တော့လှသေးတယ်တော်တော်လေးမိုက်တယ်နောက်ပြီးတော့ဒီကောင်းရဲ့ portrait mode ကကြတော့ဒီပေါ့နော် main ကလေးတွေဒီလူတွေကိုရိုက်မှာဆိုလို့ရှိရင်detection လေးတွေကောင်းပြီးတော့natural look ဘက်ကိုပို့သွားတယ်ပေါ့အဖက်များနေတာမျိုးမရှိဘူးပဲねဒီဟိုင်းမဲ့တာမန်လေးလှနေတဲ့ပုံစံမျိုးလေးဖြစ်ပါတယ်ဆိုတော့လောလောဆယ်ကျွန်တော်ဒီဘက်ပေါ့နော်ဒီအခုကျွန်တော်အချိန်အားဖြင့်ဆိုလို့ရှိရင်ကျွန်တော်တနာရီခွဲလောက်တော့ဓာတ်ပုံဆိုင်ရကြည့်ပူပါပြီကျွန်တော်စပြီးတော့သုံးတဲ့အချိန်မှာဒီဖုန်းရဲ့အား80ပေါ့နော်ကျွန်တော်ခုနကပြောခဲ့သလိုပဲကျွန်တော်ဖုန်းမှာမိနစ်30လောက်ဆိုင်ရတဲ့အချိန်မှာ5%ရောတယ်ဒီဘက်မှာကျွန်တော်တနာရီလောက်ဆိုင်ရကြည့်ပြီးတဲ့အချိန်မှာဒီကောင်းရဲ့အားကကျွန်တော်တို့60ပေါ့နော်ဆိုတော့လောလောဆယ်ဂျာတိုင်းမှာဘယ်လောက်တော့ဟာဝါလေးဆိုတော့15တုံးပေါ့နော်ဒါကတော့ကျွန်တော်တို့ဗီဒီယိုတွေရောဒီပေါ့နော်ဒီကောင်းရဲ့ 1K တွေရောအကြာကြီးကျွန်တော်ဒီမှာဆန်းလိုက်တဲ့အတွက်ကြောင့်ပို့ပြီးတော့ကြာသွားတယ်ပေါ့အဲ့တော့အားကတော့နည်းနည်းလေးယော့သွားတယ်ဒါပေမဲ့ကျွန်တော်တို့ဒီလောက်ထိပေါ့နော်နာရီပိုင်းလောက်ထိဓာတ်ပုံရိုက်ပြီးွားတာတော့မှ Nova 9 SE ရဲ့ဘက်ထရီက 10% 20% လောက်ပဲရောက်ရဆိုတော့တနေကုန်ဓာတ်ပုံရိုက်လို့ရလောက်တယ်လို့ကျွန်တော်ကတော့မြင်နေကျွန်တော်အဆုံးသတ်ပြောချင်တာကတော့ဒီကောင်ကဗျာဘယ်လိုပြောရအောင်သူ့ရဲ့ကင်မရာက portrait ရော wide ရော macro ရောပေါ့နော်တော်တော်လေးသူကနေသူအသုံးကျတယ်ပြောမှဆို mirroring တန်းနေမှာဆိုအစင်ပြေတဲ့မှာပါတယ်အကယ်၍ကိုကပေါ့နော်ပတ်စံ9သိန်းကျော်ကျော်လေးနဲ့ကင်မရာကောင်းတဲ့ဖုန်းကိုလိုချင်နေသလိုရှိရင်တော့ဒီ Nova 9 SE လေးကိုရွေးချယ်တင်တယ်နောက်ပြီးတော့သူ့ရဲ့ design ပိုင်းအခုလိုမျိုးပေါ့နော်ကိုက downtown ထဲမှာရှောက်သွားနေမှာဆိုလို့ရှိရင်ဒီဖုန်းကတော်တော်လေးလူရဲ့ attention ကိုရမှာတေချာတယ်ဘာလို့ဆိုတော့သူက bling bling ဖြစ်နေတာလေဒီအယောင်လေးတွေတော်တော်လေးလှတယ်နောက်ပြီးတော့ကောင်းရဲ့ battery life ကလည်း 4000 mAh ပဲပါတယ်ဆိုပေမဲ့ battery life က all day long ပေါ့နော်တနေ့ကုန်သုံးလို့ရတယ်နောက်ပြီးတော့သူ့မှာဆိုလို့ရှိရင်လည်းအားကုန်သွားလို့ရှိရင် city switch နဲ့ပြန်သွင်းလို့ရတယ်ဆိုတော့ကျွန်တော်တို့ကတော့ဘာမှပြောစရာမလိုပါဘူးဒီနေ့ကတော့ကျွန်တော်တို့တာမန်ပေါ့ပေါ့ပါလေးပဲပေါ့နော်အရင်ကနေထွက်လာမယ်ပြီးတော့တကယ်ချင်းနေကျွန်တော် portrait ပုံလေးဆင်ရိုက်မယ်ဒီမှာဒီ
လမ်းကြားလေးလာပြီးတော့ကင်မရာလေးဆိုင်ရည်ဒီပေါ့ဆိုတော့ဗီဒီယိုလေးကဒီလောက်ပါပဲအဲဆုံးဖြတ်ချက်ပြောင်းအောင်ကျေးဇူးတင်ပါတယ်အားလုံးပဲ see you next video